2020အထွေထွေရွေးကောက်ပွဲမှာလက်ရှိရနာယပါတီ NLD ကပဲတနိုင်ငံလုံးအတိုင်းအတာနဲ့အစိုးရဖွဲ့နိုင်တဲ့ပမာဏကိုကျော်လွန်ပြီးအများဆုံးအနိုင်ရရှိသွားတာကြောင့်နောက်ထပ်5နှစ်တာကိုလည်းဆက်လက်အုပ်ချုပ်ခွင့်ရမှာဖြစ်ပါတယ်။ဒါကြောင့်တိုင်းနယ်ပြည်နယ်ဝန်ကြီးချုပ်တွေကိုလည်းအာဏာရပါတီကပဲရွေးချယ်ခန့်အပ်သွားရမှာဖြစ်ပါတယ်။အဲ့ဒီလိုပဲ NLD ပါတီအများစုနိုင်တဲ့ပြည်နယ်တစ်ခုဖြစ်တဲ့ကယားပြည်နယ်မှာလည်းဝန်ကြီးချုပ်နေရာကိုအနိုင်ရပါတီကခန့်အပ်သွားမှာဖြစ်ပြီးပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာခင်စီသူကတော့ပြည်သူနဲ့ပူးပေါင်းဆောင်ရွက်မဲ့ဝန်ကြီးချုပ်မျိုးကိုမျှော်လင့်နေပါဗျ။ဘယ်လိုပုံစံဖြစ်စေချင်လဲဆိုရင်တော့အဓိကကျွန်မတို့ပြည်သူလူထုနဲ့ပူးပေါင်းပါပဲ။เนาะပြည်သူလူထုသဘောတူမှလုပ်ပါပြည်သူလူထုမသဘောမတူဘူးမလုပ်ပါနဲ့ပေါ့တော့ပြည်သူလူထုဆုံးဖြတ်တဲ့ခါမှာလည်းပြည်သူလူထုတွေကိုလည်းပွင့်လင်းမြင့်သာစွာဟိုကုသမင်းမြင့်သာစွာချပြနိုင်ရမယ်ပေါ့နော်ချပြပြီးတော့ပြည်သူလူထုတော်တိုင်းမားနေရင်တော့မှပြည်သူလူထုကမားနေတကယ်မားနေတော့နိုင်လေရောက်နိုင်လောက်အောင်ကိုဒါ awareness ပေးပြီးတော့မှဆုံးဖြတ်ပါလို့ပဲပြောချင်တယ်အဲ့အဲ့မျိုးလူပဲညွန်လင်းတာပေါ့ကယားပြည်နယ်အတွင်းနေထိုင်ကြတဲ့ဌာနေတိုင်းရင်းသားတွေနဲ့ဒေသခံတိုင်းရင်းသားပြည်သူတွေကအစိုးရနောက်တစ်ဆက်မှာအုပ်ချုပ်မဲ့ပြည်နယ်ဝန်ကြီးချုပ်အပေါ်မျှော်လင့်ချက်ကိုစီစဉ်နေကြပါတယ်။ယုံကြည်လို့မဲထဲလိုက်တာအဲ့ဒီပုံမှာအလွဲသုံးစားမလုပ်စေချင်တာပေါ့နော်။ပြည်နယ်ပြည်မမခွဲခြားစေချင်ဘူးလူမျိုးမခွဲခြားစေချင်ဘူးဒီမှာလေဆိုအဲ့လိုခွဲခြားသွားတာနည်းနည်းလေးမြင်ရတယ်။အဲဖောင်းချိုလက်ထက်မှာပေါ့နော်။နည်းနည်းတိတာမြင်သာသွားတာက तू ကရှမ်းရွာသားလော်ပီတာရှမ်းရွာသားရှောင်းရအများကြီးတိုးတက်သွားတယ်လော်ပီတာကြံနေခဲ့တယ်လော်ဒလေးကြံနေခဲ့တယ်သမီးလေးအဲ့ဘက်မှာအများကြီးမရှိဘူးဒါပေမဲ့ရှောင်းရအောင်မရောက်ခင်မှာအားလုံးအဆင်ပြေသွားတယ်ရှောင်းရဟိုဘက်တွေပုံကြံနေခဲ့တယ်သမီးအဲ့ဒါလေးတွေအတွက်ဦးရဲ့ပေါင်းချိုလိုအပ်ချက်ပေါ့နော်အဲ့ဒီလိုတိုင်းရင်းသားတွေအားလုံးပေါ်မှာတန်းတူညီမျှပေါ့နော်ကြောသားရင်သားမခွဲခြားပဲနဲ့လူမျိုးပါတာမခွဲခြားပဲနဲ့ဟိုမြက်မြတ်တတလေးအုပ်ချုပ်စေခြင်းနဲ့အရေးပေးစေခြင်းနဲ့ပေါ့နော်နိုင်ငံနဲ့ရှင်ပြီးတော့ဟိုအတိနှံစည်းကွက်ကလေးကိုတော့ရားစေချင်တယ်ပေါ့ခုအခုတောင်သူတွေဆိုလို့ရှိရင်သူများသားမျိုးဝယ်ရတဲ့ခါစည်းကြီးတယ်အန်တီတို့တော့ထွက်လာတဲ့အတိနှံကြလို့ရှိရင်ဈေးနေတယ်အဲ့ဒီမှာကျတော့အန်တီတို့အနေနဲ့တောင်သူတွေကတော်တော်ခံစားရတာပေါ့နော်အဲ့လိုမျိုးလေးပေါ့အဲ့ဒါကိုအဲ့ဟိုဘလို့ခမလို့နိုင်ငံတော်ကနည်းနည်းပြုပြင်ပြောင်းလဲပေးနိုင်ရင်တော့အန်တီတို့တောင်သူတက်ဖို့အဆင်ပြေတာပေါ့ကြီးကယားပြည်နယ်မှာလက်ရှိအာဏာရပါတီအစိုးရသက်တမ်း9နှစ်တာအတွင်းအစိုးရနဲ့ဒေသခံတိုင်းရင်းသားပြည်သူတွေအကြားပြဿနာတချို့ကြုံတွေ့ခဲ့ရပါတယ်အထူးသဖြင့်ဗိုလ်ချုပ်အောင်ဆန်းမြင်းစီကျေးရွာစိုက်ထူရာနဲ့ပတ်သက်ပြီးဒေသခံကရင်နီလူငယ်တွေနဲ့ပြည်내အစိုးရအကြားပဋိပက္ခတွေဖြစ်ပေါ်ခဲ့ပြီးကျေးရွာကန့်ကွက်တဲ့ကရင်နီလူငယ်တချို့ထောင်ဒဏ်ရမှတ်ခံခဲ့ရပါတယ်။ဒါကြောင့်နောက်တက်လာမယ့်ဘသူကိုမဆိုဗိုလ်ချုပ်ကျေးရွာပြောင်းရွှေ့ပေးဖို့တောင်းဆိုသွားမယ်သူတွေလည်းရှိနေပါတယ်။ဒီကနေ့ချိန်ထိကျွန်တော်တို့ကြိုက်ဆွဲထားတဲ့မူကတော့ဘယ်အစိုးရပဲတက်တက်ပေါ့။ဆိုတော့ဒီကျေးရွာကိုကျွန်တော်ပြည်내ကနေဖေရှားပေးဖို့ပဲ။ဒုတိယချက်အနေနဲ့တကယ်လို့ဖေရှားလို့မရခဲ့တော့မှဒီလက်ရှိတည်ထားတဲ့ကနေဟူပတ်ချာကနေတခြားနေရာကိုရွှေ့ပြောက်ပေးဖို့လေဆိုတော့ဘယ်ဆိုရပဲတက်ပါဆိုတော့ကျွန်တော်တို့လက်ရှိတက်နေတဲ့ KOSGP ကကိုစလောက်တွေကိုလည်းကျွန်တော်တို့ဝါပြီးတော့မှတွန်းမှာပဲပြီးတော့မှ energy ကရောစက်ခရီးကရောကျွန်တော်တို့ဝါပြီးတော့တွန်းမှာပဲဝင်းကြီးကျောင်းဟောင်း UL ဖောင်းရှူဟာလည်း2020ရွေးကောက်ပွဲမတိုင်မီ2လလိုမှာပြည်သူ့ဗန္ဓငွေအလွဲသုံးစားမှုနဲ့ပြည်내လွှတ်တော်မှာဆွဆွဲပြစ်တင်ခံရပြီးတဲ့နောက်နိုင်ငံတော်သမ္မတအမိန့်နဲ့ယာရုကရက်စဲခံခဲ့ရပါတယ်။ဒါပေမဲ့ UL ဖောင်းရှူဟာ2020ရွေးကောက်ပွဲမှာသူ့မဲဆန္ဒနယ်ဟောင်းဖြစ်တဲ့မဲဆဲမျိုးကနေဝင်ရောက်ရှင်ပြန်ရမှာပြိုင်ဘက်ပါတီတွေကိုအနိုင်ရခဲ့ပါတယ်။ပြခဲ့တဲ့9နှစ်အတွင်းပြည်내အစိုးရနဲ့ဒေသခံပြည်သူတွေအကြားပြဿနာတချို့ရှိခဲ့ပေမဲ့ကယားပြည်내အတွင်းနေထိုင်ကြတဲ့ဌာနေတိုင်းရင်းသားတွေကတော့ NLD အစိုးရလက်ထက်ပြောင်းလဲလာတာတွေနဲ့ပတ်သက်ပြီးအခုလိုပြောဆိုပါတယ်။ဟောဆောလိကချီဝါအိုမိုတေဘာဟောဆောလိကချီဝါအိုကာမိုဘာဟောအိုဆောလိဆောတေဘာဟောဆောလိကချီဝါအိုဘာကရောဆောတေဟောဆောလိကချီဝါo que ti va peta peta cheta pea o de o sole o lolo la la se kayu o sole que chiro se kayu que chiro se kayu me mo que te mi o sole so pocha tra o que ti va ta cheta pe pea o so do va pe khu mu khu lwa o so do so bi va pea so do so va pea de so pocha me tra hayu sole ma lolo la se kayu
อนายปาติกาขั้นแม่ปีเนวันที่จงเนปัตตาบีอยู่ข้าวเปลือมาชินเนียนายยากเร่ก็ยังปีเนดิโมกราเดปาติทุเรตุยมุคุเตเรกาคุลุบยาวาเร่ลุตโตกุสเลตโมยวุจิลุวุจิชาวลุเนียยิมิวยูปีโรมาดาสิบวายกุจิสิบวาชาตัดเปกุมิวเลจันุชาวบุลุเรลุจันมิเนจระกุนายาชิลาเร่ชิอัตเทมาเย็นชินเลชิเลนาวิโรมาดิลุกุจิสิบวานเนดาดีก็ท้าวีโรมาเล่าเดปกูมีมหัศจรรย์ลู่ดีกว่านะเช็ดเต็นเนลูจะนี่น่าวะเนาะที่ตาขันลู่เงี้ยตายไว้งาเลยแต่ละเมื่อวันจีจงเนี่ยปัตตาบีที่ตาอาจารย์น้าเล่จะจวนดูสิว่าเย่พูดพูดตัวอ่านลู่สองเป็นไงเมื่อดูงมยอเล่นี่บ้าเลยปีดูก็ยื้อเช็ดเต็มยาท้าพี่เด็กปีดูเย่แต่บ่เนาะที่ตาขันแต่บ่สุดแล้วสกาวรอปุ๋ยแต่บ่เนาะน้าทำอยู่มาตุยเอสซีเมนต์ขั้นขึ้นมาไอ้เราก็งงตรงชาสิฉันเลยพี่ดูว่าเราปุ๋ยเรามาโอ้อดีกาจ้าเลยโอ้อดีกาจ้าไหนผู้กองนะบ่ไอ้เรามีวันจีบ่เนาะไอ้เรามีซีเมนต์ขั้นขึ้นมาดูมีวันจันทร์ปุ๋ยเรามามีอะไรเนี่ยไอ้นั่นก็เราดีตาจ้าก็งงน้าเลยพี่เรามาดีตาเนี่ยโอ้ยินเชียงซีเมนต์ยินเชียงเมนต์ดูไอ้นั่นก็ดีตากังจูก็คำว่ามันรู้สองนั้นมันดูปุบิโอมาเอาซะสับพี่เด้อดีด้าแค่สิบวายีดีด้าแค่ลงแงนี่ก็ปุบิโอมาอุสังบีเรดูนอตคู่อาร์ดีดีลูดายิมินี่ลูบีเรดูนอตคู่อาร์ปั้มวันยี่ยี่ลูบีเรดูนี่สนาไทม์ดีกวนตาเราว่าไทม์ดีจูสุราพจน์เราก็ยังพี่เนี่ยด้วยแม้สนานเนี่ยต้องเสรีเนี่ยมาแอนเนลดีก้านักแสดงเนี่ยทุเรียนมีอาสงนายเนี่ยพี่เนี่ยบาร์ดีก็ยังพี่เนี่ยดิโมกราดีบาร์ดีก้าชินเนี่ยเนี่ยพี่ใครพี่บาร์ดีก้าชอบเนี่ยนายสิเกบาร์เลยช่วยก้าวไปนายแอนเนลดีบาร์ดีก้าหน่วยบาลาสันเนี่ยเนี่ยยันเนี่ยไปมาน้องน้าเก็บมาในเงี้ยด้วยเชื่อชูยามีบิดาสู้ยิ่งกิสาสุเรกังสเนี่ยจินยาจะจังทบยังเขบีน้าเก็บพัดเรบิดาสู้ด้วยแต่ยังถ้าปาร์ตี้เรโก้บุบังป่าวเองมุ่งไปขออะไรบ้างเลยถ้าจังแต่ยังถ้าหลังนั้นกันพอเลยชีวีลุงมิวสุรีมาดูกับยาเร่แต่ยังถ้าปีนี้รีบมาแต่ถ้าจังโอบุบูน่าเลยเรตุมิวโก้วันจีจงเนี่ยยุ่ยเสียเต็มเลยก็ยังมิวถ้าปาร์ตี้ก็ถ้าคงมีดูกันตรงต่อไปเลยนัทท้องนัทเซนนัทท้องเซงอมรอันนั้นที่ยุ่ยตีเนี่ยวันจีจงบ้านนะก็รอนับติการอตัวดีดีตายยี่อุบนะผู้มาอาศลีลาผู้อุบนะดีดีตากูติสอบผู้กิสาริบนะลบผู้ลุเร่บางทีลุเร่สุดอดีมาพี่นี่เร่เล่นกันพัศจามาบนะตบทารีน่าวดีลุมิวสุจามาคุยพี่นี่เร่ยารีน่าวดีเนมีดีตายาบนะดีมาตุนีเร่ชินิมิวริโกเอเนดีอาน่าเลพีมาบนะติสอบพี่นายรอเนื่องจากที่เป็นลมพิษเชื้อผู้ลูอาร์เรฮารีมหัวเราะเป็นเนี่ยดามุลเลดีเอ็นซีเกตุบันนัทส่งคู่ลงอูเล่นยูทูบมาบันนัทพี่ว่ายามเชื่อมโยเทบันนัทดีปีเนี่ยมาที่ชอบิตาจอลาลุยาบิตาฮารีกูจอลาลุนายนบันนัทสุดารีกูสุยาเพกรอดนิจารีลีลาทาพูลุเล่เมลุยิสาเรบันนัทถ้าจังเพื่อนพี่มูนักจาระกงเรียนไปปีเนี่ยจะคือพี่เด็กก็ยังปีเนี่ยมาที่ตาเพื่อนพี่ยืนอยู่ปีนสั่นเลยพี่เชื่อไหมบ่จะจะอยู่กี่ซ่า年轻人给下瑞心里来讲，咱们苏亚的那车，给亚比呢苏亚个五三万文件就着，辛苦木人呢因三亚马匹巴来行。